Rai ko myo paw ma sit kaun si tak ka lou ne yak kwet de atwin ko lan na ji lan na ngai ri ne yan tan pyet khat ka da chaung a ya da tu ti song mi 10 u tham ne chi sat thi ma dan ya shi ka ga lu ne in chu pyet si ka ya ba de October 6 ne nya 9 nai win jin law ma pyet khat tan ne thwet paw la bi lan na ji ji chu ha Rai ko myo paw ga yin ni kan yak kwet e ka 900 yak kwet ne nat paw wan yak kwet de ko cha yak paw kwe ka da ba အဲ့ဒီဖြစ်စဉ်ကြောင့်အသက်52နှစ်အရွယ်အမျိုးသားတအူကြီးထိမှန်တည်ဆုံးခဲ့ပြီးကျန်ရှိတဲ့ဒဏ်ရာရရှိသူ10ဦးကိုဆေးရုံကိုလိုက်ပါပို့ဆောင်ပေးခဲ့တယ်လို့ရိုက်ကောမြို့ပေါ်ကပရိုက်တာအဖွဲ့တာဝန်ရှိသူတအူကမြန်မာနောင်းကိုပြောပါတယ်။ရှေ့ရောက်တင်ရတယ်သူကလည်းသူလာပြတဲ့ဟာကြတော့3ယောက်လောက်ရှိရ။ခါတို့ဂုံတို့ပြောလေရင်းတို့ခြေလက်တွေပေါ့နော်။ပေါင်နေအဲ့လိုမျိုးသူတို့လက်လက်ကြီးအစားမှန်တာပေါ့။ဥမာလက်မောင်းကြီးမှန်တာတော့ဘာလို့ဆိုရင်ကျွန်တော်တို့ညာဘက်မခွန်နိုင်လို့မနေ့ကတော့သူ့အိမ်ကလာပူသွားတာပေါ့။တူစီရတူလို့ဆေးရုံလာတာဟုတ်ကြည်ထိမှန်မှုကြောင့်အသက်တည်ဆုံးခဲ့တဲ့အမျိုးသားဟာနံပါတ်1ရက်ကွက်ကဖြစ်ပြီးအဲ့ဒီရက်ကွက်ကအမျိုးသမီးတူနဲ့အသက်7နှစ်အရွယ်ကလေးငယ်2ဦးရှင်နီကန်ရက်ကွက်က2ဦးအေက900ရက်ကွက်က2ဦးကိုလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့တာပါလက်နက်ကြီးပစ်ခတ်တဲ့နေဟာရိုက်ကော်မျိုးရဲ့အရှိတောင်ဘက်ကကြားရတာကြောင့်အပတ်မှာရှိတဲ့အမှတ်54ခြေမြတ်တရင်နဲ့အမှတ်643စစ်လက်နက်ပစ္စည်းတက်ကပြစ်တာဖြစ်နိုင်ကြောင်းဒေသခံတွေကပြောဆိုခဲ့ပေမဲ့မြန်မာနောင်းအနေနဲ့တိကျတည်ပြုနိုင်တာတော့မရှိသေးပါဘူးတကယ်တင်းကတိုက်ပွားမဟုတ်ဘဲနဲ့ဒီဘက်ကလူမျိုးအိမ်တွေထဲကိုရန်ပစ်ထဲတော့ဟိုအမြောက်ဘက်ကနေရန်ပစ်တဲ့ဆိုတော့လူမျိုးအိမ်တွေကိုထိမှန်ကုန်တော့ညာတော်တော်ဘယ်လိုပြောမလဲပြစ်ဒဏ်ခတ်တယ်မတော်လို့ပေါ်တက်တာမှညာကတမပြစ်တာအများဆုံးပဲကြားတဲ့အတန်မဟုတ်ဘောတော့သူတို့ပြစ်တဲ့အတန်ကသူတို့ပြစ်တဲ့အတန်ကအကျယ်ကြီးပေါ့ပြစ်ခတ်မှုကြောင့်လူနေအိမ်၁၀လုံးနဲ့မနဲ့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့လည်းမြန်မာနောက်ကဆက်သွယ်မေးမြန်းခဲ့တဲ့သတင်းရင်းမြစ်တွေကဆိုပါတယ်ကရပြည်နယ်အတွင်း record dimoso fruso စတဲ့မြို့နယ်တွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တွေအကြားအပြန်အလှန်ပစ်ခတ်တိုက်ခိုက်မှုတွေရှိသလိုစစ်ကောင်စီဘက်ကမြို့ရွာတွေအတွင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အခြေသားတွေရဲ့နေအိမ်တွေမိလောင်ပျက်စီးတာတွေလည်းရှိနေပါတယ်ခင်ဗျာ။